มิงลาบาซินสวัสดีค่ะทีนี้ก็รอปูลอยมันม่วงลบอย่ามาผิดไปเลยสิจม่าก็ทีนี้ก็ตาก็เลยกระซงกระซงโกมันม่วงลบขอไปดิดีอย่างนี้ต้องมั้ยเนาะซาลีต้องมั้ยตะจาลีต้องมั้ยดีจม่ากระซงอุปยปิตาลีโกซาลีตะจาลีอเนงแท้พี่รอจีแน่เอาถูทําไล่ไปมั้ยสิกระซงโกปฐมาเลยจม่าเล่นเนี่ยหลุดไม่อยากไม่อยากซะกัดกัดเนี่ยเนี่ยจม่าเล่นเนี่ยไปนอกซงลงไล่ไปสิปังข้าวเหนียวป่ะกาวเงี้ยหม่อมมาสันเชิงกั่วเนี่ยตะขวักคว้อะต้องอยู่บาเรพี่รอจม่าก็สันหม่อทมิซาซุนเนี่ยตะซ้นซาละเฉิงพี่รอเนเน่ไปสิตู้มาปาเลยอ่ะกิ๊กซ่องชิวเนาะตู้มาปายเนาะปูซากองเนี่ยท้ายเนี่ยก็แท้เลยไม่ชิวพี่ซาลีเนเน่แท้ไปอารมณ์ตะมาอมวยไล่ได้แลกคลีเนี่ยพี่รอยีนุ้ยๆเลยเนาะยีนุ้ยๆเลยปูเองแลยาได้นุ้ยๆเลยเนเน่จินเนเน่จินแท้ไปเนี่ยว่านอกซ้องกลุ่มเมဖြစ်ละเลยส่วนเนาะตู้ก็ขับเปียๆเลยหลบดีมาจม้ารกระซ้องเลยดิกระซ้องลงเลยดิบ่ตู้เเละแท้ๆเปลี่ยนลงเปลี่ยนลงเปลี่ยนลงบ่ရှင်ท้ายหลุมမျိုးတွေကတော့အများစုကနှမ်းနဲ့စားတော့ကြတယ်။ကျမကဒီနေ့ကကစုံလုံးလေးနဲ့လုပ်တယ်။ဒါကတော့မြန်မာထင်းညက်သူတို့ကတော့မြန်မာထင်းညက်မသုံးသေးကြပါရဲ့ရှင်။တခြားအညုံသုံးတာဖြစ်ပါတယ်။ကျမကတော့မြန်မာထင်းညက်ကိုရှင်းလုံးလောက်သူတဲ့ကိုထည့်လိုက်တယ်။စားပြီးတော့စားလေးနည်းနည်းထည့်ပြီးတော့ကြိုးပါမယ်။ထင်းညက်ကလေးတွေကနည်းနည်းလေးအပေါ်တက်လာဆိုရင်ကျမကဒီမှာဂျင်းကျင်းကိုလေအပြားလေးအပြားလေးလိဖြတ်ထားရရှင်အများကြီးပဲကျမထည့်လိုက်တယ်ကျင်းကအများလေးစူးလေးစားကောင်းလေးဖြစ်ပါတယ်စားလေးနေငယ်ထည့်ပါတယ်ရှင်ပြီးတော့ကျမဒါလေးသုံးတယ်ဒါလေးမရှိအမားတို့မရှိမသုံးနဲ့ရတယ်ဒါထိုင်းနိုင်ငံမှာကျတော့ Lotus တို့ Big C တို့မှာအဲ့ပလင်းလေးတွေဝယ်လို့ရတယ်ရှင်ဒီမုတ်လေးကစားကောင်းတယ်ထိုင်းနိုင်ငံက Food Court တွေမှာဆိုရင်သွားစားဘူးတဲ့လူသိပါလိမ့်မယ်ကျင်းရည်နဲ့စားရတဲ့မုံတစ်မျိုးဖြစ်ပါတယ်ကျင်းရည်ကအမျိုးသမီးတွေအတွက်အရန်ကောင်းမွန်တဲ့ရည်တစ်မျိုးဖြစ်ပါတယ်အမျိုးသမီးတွေရဲ့အချိန်မှာဘိုင်အောင်ပိုင်နာရှိတာတော့ဘာလို့ဆိုကျင်းရည်တောက်ပေးရတယ်ကျင်းနဲ့ထညက်နဲ့ဆိုပို့ပြီးတော့အရန်ကိုစိပက်ဝင်တဲ့ရည်တစ်မျိုးဖြစ်ပါတယ်ရွှေရောင်ဟိုပါကျုံမပါနှစ်ပတ်ကျုံမပါเนาะကျင်းရည်ဒီအမျိုးသမီးများအတွက်ကျမကဒီမှာ10မိနစ်15မိနစ်ခန့်ကြိုလိုက်ပါတယ်ရှင်10မိနစ်15မိနစ်ခန့်ကြိုလိုက်တယ်ဆိုရင်ဂျင်းကလုံးဝအရှိကဒီထညက်ရည်ရဲ့ကိုရောက်သွားတယ်ပြီးတော့ကျမဒီမှာစစ်ချလိုက်တယ်ရှင်ဘာလို့ဆိုထညက်ကတဲ့ကလေးပါတတ်တယ်ဒါကြောင့်မို့ကျမစစ်ချလိုက်တာပါအဲ့လိုစစ်ချလိုက်တယ်ဆိုရင်ဂျင်းရင်နဲ့တအားကိုမွှေ့နေရရှင်အကဲမိမိကဂျင်းကိုထောင်းပြီးတော့ထည့်စင်နေဆိုရင်လည်းတက်တက်ဖက်ကလေးစီပြီးပြန်ထည့်နော်ဒါကတော့ကျမရဲ့ဂျင်းထညက်ရည်လေးဖြစ်ပါတယ်ရှင်။နောက်တစ်မျိုးကကြတော့ဘောလိုင်းလုပ်တဲ့အခါပါထိုင်းလူမျိုးတွေကပထမကျမလုံလာတဲ့ကောင်းငင်းလုံးကိုသူတို့ကတစ်ဖက်မှာရိုးရိုးရင်နဲ့ပြုတ်ပြီးမှသာတွားဝဲတဲ့အခါမှာဒီကောင်းငင်းလုံးဒီရည်တွေကိုထည့်ပြီးတာဖြစ်ပါတယ်။ဒါပေမဲ့လို့ကျမကအရသာလေးရှိတင်တဲ့အတွက်ဒီထညက်ရည်ကိုတစ်ပါးလေးထည့်ပြီးတော့ပြုတ်လိုက်ပါတယ်ရှင်။ထိုင်းနိုင်ငံမှာအနေကြတဲ့သူတွေကဒီဘောလိုင်းကိုတိပါလိမ့်မယ်ဘောလိုင်းဆိုပြီးတော့လေဆိုင်းမို့အကြီးကြီးနဲ့ food court တိုင်းမှာရှိပါတယ် food court တိုင်းမှာဒီဟာရှိတယ်အဲထမင်းစားလို့ဝဝပြီးဆိုရင်ထိုင်းလူမျိုးများစွာဒါလေးတော့ဝယ်စားတတ်ကြတယ်အဲနမ်ခင်နဲ့ဝယ်ကြတယ်ပေါ့နော်အာခင်ဆိုတာကကျမတို့ဂျင်ဂျာကိုပြောတာဖြစ်ပါတယ်ရှင်အဲ့တော့ဒီရေလေးနဲ့အချိန်တို့အတွင်းမှာပဲမလို့ဘောလို့အပေါ်ပလုံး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 တက်လာပြီအဲ့ဒါဆိုရင်ကျွန်မမီးပိတ်ထားလိုက်ပြီသူ့ကိုနှက်အောင်ပစ်ထားလိုက်တယ်နှက်လာပြီလို့ယူဆရဲဆိုရင်သူရဲ့ပထမကျွန်မလုံးပြီးတော့ကြံခဲ့တယ်ကစုံလေးတွေကျွန်မထည့်လိုက်တယ်ပြီးတော့အရှိမကျွန်မပြလာတဲ့ဒီဟာလေးတွေကိုကျွန်မထည့်လိုက်ပါတယ်ลอยสว่าอะปอ floating ล่ะครับเปล่าล่ะลุตัดบัวสว่าโลลุตัดก็เปล่าบัวลอยจ้ะจ้ะงาดำงาดำไม่ใช่มันม่วงอ่าปูเลยเนาะระวังน้ำขิงน้ำขิงอืมจิงโจ้อืม
นี่อะไรนี่อะไรโกโก้นัทมะพร้าววุ้นวุ้นมะพร้าวระวังร้อนI think soup is very good. ระวังหกระวังลงเนาะอร่อยดีเดียวอร่อยสักสักเก้านี่หรือเปล่าระวังร้อนเนาะระวังเนาะระวังมันม่วงไม่ได้แบบใช่ไหมเท่ากับมากซาเกาเหลี่ยวิลลี่ซาเกาเหลี่ยวิลลี่ซาเกาเหลี่ยเนี่ยแกเท่าแค่นี้วิ่งอร่อยอร่อยอร่อยมากอร่อยมากเลยล่ะมีเค็มเค็มนิดนิดหวานเค็มซาเกาเหลี่ยอันนี้มะม่วงใส่ก่อนเลยข้าวเหนียวมะม่วงเพราะว่ามะม่วงใส่กับมะม่วงใช่มันให้มาม่วน Thank you, Mom.